Okay, ma. Di eri te songa re sore di lunge ga ro tu ka tu ko chano ro ga di motorcycle kho mu ne di lwan khe de tlan ni ba law ka ho thain thain tha ra bya so ro tu ko ku ne pi lo ma di yau sa bo no yong tin pi lo sit sit ni de a shin phit de so ro di yong tin sit sit ni de a shin ma tu ko di a shauk the ma tha ra bo so ro di sin yin ni ma ne ma tu ko a shauk khan the ga ni a pyin thauk pi lo ma tu ko a lou khan tha ra shi de so ro ho a lou khan tha de a shin ma a tu ka thap pi twa so ro thap pi twa ro tu ko di pyan le phan si ya shi nan ko twa da ye tat phwe ga a wan wan pai so pi lo ma cha phwe ya ra bo ဆိုတော့အဲ့ဒီနေ့တနေ့လုံးသူတို့ရှာဖွေကြတဲ့ချိန်မှာဒီညနေပိုင်းလောက်မှာသူ့ကိုပြန်တွေ့တယ်ပြန်တွေ့တော့တွေ့တဲ့ချိန်မှာဒီဥစ္စာပေါ့နော်ရေတပ်ဖွဲ့ဝင်2ယောက်ကသူ့ကိုဖမ်းဆီးဖို့ကြိုးစားတယ်ကြိုးစားတော့သူကပြန်လေခုခံတာပေါ့ခုခံတော့အဲ့ဒီမှာဒီဖမ်းဆီးဖို့ကြိုးစားတဲ့ရေတပ်ဖွဲ့ဝင်တွေနဲ့ဒီထိုးရကြကြဖြစ်ကြတာပေါ့ဆိုတော့ဟိုကလည်းခုခံတဲ့ခါကျတော့ရေတပ်ဖွဲ့ကလည်းဒီသူ့ကိုဖမ်းဆီးနိုင်ဖို့အတွက်တော့ကြမ်းကြမ်းတမ်းတမ်းကင်ကြရတဲ့အနေအထားတော့ရှိတယ်ဟိုဒါကတော့ဟိုရေတပ်ဖွဲ့အနေနဲ့ကတော့ဒါတရခန်းကိုတရခန်းလို့ဆက်ဆံတာကတော့ဒါသူ့ရဲ့ဥစ္စာပေါ့နော်ဒါစီမင်းစီကလုံထုံလုံးကြီးရဒါမှားတယ်လို့ပြောလို့တော့မရဘူးဆိုတော့သူ့ကိုထိုးချကြိုက်ကြပြီးတော့မှသူ့ကိုပြန်ပြီးတော့ဖမ်းဆီးယူလာတာပေါ့ယူလာပြီးတော့သူ့ကိုရေစခန်းမှာရောက်တဲ့အခါဒီဥစ္စာပေါ့နော်ဒီဖက်ပြေးသွားတဲ့တရခန်းဆိုတော့အဲ့ဒီမှာသူ့ကိုနည်းနည်းအပြစ်ပေးတာပေါ့ဗျအဲ့မှာချိန်လုံးနဲ့ရိုက်တာလည်းရှိတယ်ဆိုတော့ဒီညတနာီလောက်မှသူကဒီအိမ်သားတက်ပြီးတော့သူကပြန်လာတဲ့ချိန်မှာဟိုလမ်းမှာလေးတာပေါ့နော်အဲ့မှာဒီသူမှောက်လေးတော့ဟာဘာဖြစ်လဲဆိုပြီးတော့မှအဲ့မှာကြည့်တဲ့ချိန်မှာသူ့ကိုဒီဥစ္စာပေါ့နော်ဆင်းမှုခုပြီးတော့မှပြတာပေါ့ဆိုတော့အဲ့ဒီကျွန်တော်တို့အရှုတ်ကဒီဆေးခန်းရှိတယ်အဲ့ဒီဆေးခန်းမှာသူ့ကိုဒီဆေးမှုကနေပြီးတော့ဒီဆေးကုသဖို့ကြိုးစားတာပေါ့ဒါပေမဲ့သူကအရှင်တော်အတွင်းမှာပဲဆုံးသွားတာဆုံးသွားတော့ဆိုကျွန်တော်တို့ဘက်ကနေမိသားစုကိုအကြောင်းကြားတာပေါ့နော်ဒီလိုဒီလိုဒီခမည်းသားဆုံးသွားပြီပေါ့ဒီတရခန်းကတော့ဟိုဒီလိုမျိုးဆုံးသွားပြီဆိုတဲ့ခါကျတော့ဟိုကမိဘတွေကနေပြီးတော့ဒီဥစ္စာပေါ့နော်အလောင်းငါတို့စီလာပို့ပေါ့အဲ့လိုမျိုးပြောတာဆိုတော့ဒီဂျေတာပွဲကလည်းပဲသူ့ကို post modern လောက်တာပေါ့ဗျာဆိုတော့အဲ့မှာခွေးစိုက်ပြီးတော့ဒီဆရာဝန်ရဲ့ဆေးမတန်းယူတာပေါ့ဆေးမချက်ကိုဆိုတော့အဲ့ဒီမှာဆရာဝန်စီကစေးစာရပြီးမှသူ့ကိုနေပြီးတော့ဒီသူ့မိဘတွေရှိတဲ့ရွာကိုပြန်သွားပို့တာဆိုတော့ပြန်တော့ပေါ်တော့မိသားစုကတော့ထုံးစံတိုင်းပေါ့ဗျာကိုမိသားစုဝင်တရားဆုံးတော့လို့ရှိရင်တော့ဒါစိတ်ဆိုးဒုသထွက်ကြတာပေါ့အများကြီးဆိုတော့ဟိုအဲ့မှာကျွန်တော်တို့ရေတပ်ဖွဲ့ဝင်တွေကလည်းဥစ္စာပေါ့နော်သူတို့ကတေချာရှင်းပြပြီးတော့မှဟိုအဲ့ဒီအလောင်းကိုအထပ်ခေပြီးတော့ပြန်လာကြတာပေါ့ဆိုအဲ့ဒီအနေထားပဲဝေဖာမှုမြင့်တယ်ဆိုတာကတော့ဒါအကြောင်းအရာကိုလေတိတိကျကျသိဖို့လိုတယ်လေအဒီအကတော့ကျွန်တော်တို့စီမှာသူနဲ့ပတ်သက်တဲ့ဒီဥစ္စာပေါ့နော်ဒါမှုတွဲဖိုင်တွေဆစ်ဆစ်ရှက်တွေဒါဥစ္စာပေါ့နော်အပြည့်အဝရှိတယ်ဆိုတော့အိုဘက်ကမကျင်းတဲ့လို့တရားဆွေးတဲ့အချိန်မှာကျွန်တော်တို့ကနေပြီးတော့အဲ့ဒီဒီတရားခံကိုဒီထိမ့်သိမ့်ပြီးတော့မှဆစ်ဆစ်ဖြစ်တာဖြစ်တယ်။ဆိုတော့အခုလည်းပဲဒီအဲ့ဒီအမှုအိုဘက်ကတရားလို့ဘက်ကဒီတိုင်ကြားရဲ့ပုံမှာပဲကျွန်တော်တို့ကဒါအမှုဖွင့်ပြီးတော့မှဟိုအဲ့ဒီကိစ္စကိုရုံးတင်ပြီးတော့ဆစ်ဆစ်နေတာဖြစ်တယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့เนาะဒီဘလောပဲဖြစ်ဖြစ်ပေါ့เนาะဒီကျွန်တော်တို့ရဲ့ဒီဒီအရကဒီလိုအစိုးရရေတပ်ဖွဲ့ရဲ့လက်ထက်မှာဒီတရခန်းတယောက်ဥစ္စာပေါ့เนาะတည်သွားလို့ရှိရင်တော့ဒီရေတပ်ဖွဲ့မှာပြေဝတ်တာအောင်ရှိတယ်ဆိုတော့ကျွန်တော်တို့ကဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီဒီအရကဒီလိုဆိုရတယ်တာဝါယူမှုတာဝါခံမှုအပြည့်နဲ့ကျွန်တော်တို့ကဒါဆက်လက်ပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်ဆိုတော့ဒီလူတည်မှုမှာပေါ့နော်ဒီတည်မှုတည်ခိုင်းနဲ့ပတ်သက်ပြီးတော့ဒီတက်ဆိုင်ရာတာဝန်ရှိတဲ့ဒီရေတပ်ဖွဲ့မှုရဲ့နောက်ဒီအဲ့ဒီမှာပါဝင်ပတ်သက်တဲ့ရေတပ်ဖွဲ့ဝင်တွေကိုကျွန်တော်တို့ကဥစ္စာပေါ့နော်စစ်ဆေးမှုတွေဆက်လုပ်နေပြီဆိုတော့သူဘလို့တည်သွားတယ်လေ။ဘာကြောင့်ဥစ္စာတည်သွားတယ်လေဆိုတဲ့ကိစ္စကိုကျွန်တော်တို့ဒါတည်တည်ချာချာစုံစမ်းဆစ်ဆစ်မှုတွေလုပ်နေပြီ။ဒီတာဝန်ရှိတဲ့သူတွေကိုတော့ကျွန်တော်တို့ဒီကျွန်တော်တို့အဖွဲ့အစည်းစီမံစီကံအရကျွန်တော်တို့အရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်။အကျဉ်းသားတယောက်တည်ဆုံးသွားလို့ရှိရင်ဒါသူ့ရဲ့
တရားမျှတမှုရရှိရတဲ့တော့ကျွန်တော်တို့အရက်ခပြည်သူဆိုအနေနဲ့ကျွန်တော်တို့မှန်မှန်ကန်ကန်နဲ့အရေးယူဆောင်ရွက်မှုတွေလှုပ်ဆောင်သွားမှာဖြစ်ပါတယ်